ဝမ်းစံနဲ့ပြည်သက်များအလုံးပဲမိင်္ဂလာပါရှင်။၃မိနစ်ကျမ၏အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့သူတို့သမားတွေအတွက်ဘာအစားအစာတွေစားပေးသင့်တယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဒါကတော့အထူးစားပေးသင့်တဲ့အစားအစာတွေအကြောင်းမျိုးဖြစ်ပါတယ်။သူတို့သမားတွေဆိုတာကအစားတောက်မိဝဲရမှာတိတ်ကိုအခက်တွေ့တတ်ပါတယ်။ဟိုဟာမတည့်တရာမတည့်ဟိုဟာရှောင်တရာရှောင်နေဆိုတော့စာရေးတော်ရင်မှာအင်တန်ကိုခက်ခဲပါတယ်ဒီတော့တခုခုစားမယ်ဆိုရင်စိတ်ပင်ပန်းနေရတတ်တဲ့သွေးတို့သမားတွေစားပြရမယ့်အထူးအစားအစာလေးတွေရှိပါတယ်ဒါတွေကဘာတွေလဲဆိုရင်တော့လိမ္မော်တမ်းမြာရှောက်ကျွဲကောစတာတွေကသွေးမတူအောင်ထိ ंछ ုပ်ပေးနိုင်ပါတယ်ဒီသစ်သီးတွေဟာအဟာရဓာတ်တွေသက်ဆောင်ဓာတ်တွေနဲ့သွေးတို့ချင်းကိုရောကျစေနိုင်တဲ့အဟာရတွေပါရှိနေပါတယ်နောက်တစ်ခုကတော့ဆယ်မွန်အပါအဝင်ပင်လယ်ငါးတွေပါအိုမီဂါ3ပါဝင်တဲ့ပင်လယ်ငါးတွေကလည်းသွေးတို့ကိုရောကျစေပါတယ်ဒီငါးတွေမြမြမှီဝဲခြင်းဟာနှလုံးကျန်းမာရေးကိုလည်းကောင်းမွန်စေပါတယ်နောက်တစ်ခုကတော့ဖေယွန်စီပဲဖြစ်ပါတယ်ဖေယွန်စီမှာပိုတက်ဆီယမ်နဲ့မက်ဂနီဆီယမ်လိုမျိုးသွေးမတူအောင်ထိ ंछ ုပ်ပေးတဲ့ဓာတ်တွေကြွကြွဝဝကိုပါဝင်နေပါတယ်ဒါကြောင့်ဖေယွန်စီကိုပုံမှန်မှီဝဲပေးတာကလည်းသွေးတို့ထိ ंछ ုပ်မှုမှာအသုံးတည့်တဲ့နည်းလမ်းတစ်ခုပဲဖြစ်ပါတယ်နောက်တစ်ခုကတော့ပဲမျိုးမျိုးပါပဲတွေကလည်းပိုတက်ဆီယမ်နဲ့မက်ဂနီဆီယမ်ပါဝင်မှုပမာဏမြင့်မားပါတယ်ဒါအပြင်အမြင့်ထက်ပါဝင်မှုလဲကျွဲဝတာမှုလို့ဘိုက်လဲပြည့်စီပါတယ်။နောက်တစ်မျိုးကတော့ very 3ပဲဖြစ်ပါတယ်။ strawberry ပဲဖြစ်ဖြစ် blueberry ပဲဖြစ်ဖြစ် blueberry သီးမဆိုသွေးတို့ကိုကောင်းကောင်းထိ ंछ ုပ်ပေးနိုင်ပါတယ်။သူ့မှာပါဝင်တဲ့ antioxidant တွေကဒီလိုအစွမ်းတတိရှိအောင်အကူအညီပေးတာပါ။နောက်တစ်ခုကတော့မုံလာဥနီ။မုံလာဥနီကလည်းမဖြစ်မနေသွေးတို့သမားတွေစားပေးရမယ့်အစားအစာတစ်မျိုးပဲဖြစ်ပါတယ်။သူ့မှာပါဝင်တဲ့ဓာတ်တွေကသွေးလွှတ်ကြောတွေကိုဖိစီးမှုကင်းစင်စေပြီးတော့ထိခိုက်မှုတွေကိုလည်းလျှော့ချပေးပါတယ်။နောက်တစ်ခုကတော့တရုတ်နဏ္ဍကြီးပဲဖြစ်ပါတယ်။တရုတ်နဏ္ဍကြီးမျိုးတွေကလည်းသွေးတို့ဝေဒနာကိုလျော့ပါစေတဲ့ဂုဏ်သတ္တိထူကိုပိုင်ဆိုင်ထားပါတယ်။ပြီးတော့ခင်းဟန်းကျင်သည်လူကြိုက်များလာတဲ့ခင်းဟန်းကျင်သည်တွေကလည်းအာဟာရဓာတ်ကျွဲဝသလိုပိုတက်စီယမ်လည်းပါဝင်မှုများရာမို့သွေးတို့သမားတွေပုံမှန်မှီဝဲပေးတဲ့အစားအစာမျိုးပဲဖြစ်ပါတယ်။နောက်တစ်ခုကတော့ဘရိုကိုလီပါ။ Gobi စိမ်းထုတ်လေးတွေဟာသွေးလည်ပတ်မှုကိုချုံးမှုကောင်းမွန်စေတာကြောင့်သွေးတိုးမဲ့ရန်ကနေကင်းဝေးစေပါတယ်။သွေးတိုးဝေဒနာကိုသတိပြုရမှာတော့သွေးတိုးဆိုတာကအတန်တိတ်လူသက်သမားပဲဖြစ်ပါတယ်။ပုံမှန်အားဖြင့်မီးရောပေါ်ဆမှုကိုအခံရဆုံးယောဂဖြစ်ပြီးတိုးလာချိန်မှသာဆေးထတောက်ပြီးတော့တားဆီးလိုက်တာမျိုးကများပါတယ်။ဒါကြောင့်မထင်းချုံနိုင်ခင်မှာအသက်ပါရတာဖြစ်ပါတယ်။ဒါကြောင့်သွေးတိုးကိုမှရှိနေပြီဆိုရင်တော့ဆေးဝါးတွေကိုပုံမှန်မှီဝဲဖို့လိုအပ်ပါတယ်။ဒါအပြင်အစားတောက်မိဝဲစားတောက်ရမှာလဲခုနပြပြပေးခဲ့တဲ့အစားတောက်တွေကိုပုံမှုမိဝဲပြီးတော့ကိုယ့်ရဲ့သွေးတို့ပြဿနာကိုထိ ंछ ုပ်ပေးတင်ပါတယ်ဒါကတော့သွေးတို့သမားတွေအထူးသတိထားပြီးစားပေးတဲ့အစားအစာတွေအကြောင်းကိုပြပြပေးခဲ့တာပဲဖြစ်ပါရဲ့ရှင်ခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓတာလေးတွေကို Smart One Channel ကနေဆက်စပ်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင် One Channel ပရိသတ်များအားလုံးလည်းယောဂဗျာတွေကင်းဝေးပြီးတော့တာယာပြွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်